လီယိုမက်ဆီထုတ်လုပ်တဲ့ရည်တက်ဖြစ်အချိုကြီးဈေးကွက်ထဲမိတ်ဆက်အင်တာမိုင်ယာမီအသင်းကောင်ဆောင်တိုက်စစ်မှုလီယိုမက်ဆီဟာကိုပိုင်အမတ်စိတ်ရည်တက်ဖြစ်အချိုကြီးကိုဈေးကွက်ထဲစတင်မိတ်ဆက်လိုက်ပြီးဖြစ်ပါတယ်မက်ဆီရဲ့ရည်တက်ဖြစ်အချိုကြီးကတော့မက်စ်ပလက်ဖြစ်ပြီးအမီပေါင်း450တဲကနေရွေးချယ်ထားတာဖြစ်ပါတယ်မက်စ်ပလက်ရေတပ်ဖြစ်အချိုကြီးကိုအရသာလေးမျိုးနဲ့ထုတ်လုပ်ထားတယ်လို့သိရပါတယ်အရှောင်းလေးမျိုးမှာလေမွန်ရောင်ဘူးကိုတော့သူ့ရဲ့ဘောလုံးတီရောဆူတွေကိုရည်ညှိုးတဲ့အနေနဲ့ Orange Dior လို့မက်ဆီကအမည်ပေးထားပါတယ်ကျန်တဲ့၃ခုရဲ့အမည်တွေက Miami Bash, Barry Copa, Crush နဲ့ Lemon Line Lead တို့ဖြစ်ကြပါတယ်လူတိုင်းအတွက်အလုံးစုံကျန်းမာဖို့ကရေတပ်မရှိမဖြစ်လိုအပ်ပါတယ်အန်သင့်စရာကောင်းတဲ့ပေါင်ပစ္စည်းတွေနဲ့အရသာကောင်းမွန်တာကအားလုံးနဲ့ထိုက်တန်ပါတယ်မက်ဆီကပြောဆိုကသူ့ရဲ့မက်စ်ပတ်ရေတပ်ဖြစ်အချိုရေကိုညွှန်ထားပါတယ်ဇွန်23ရက်မှာမိုင်းမီစတိုရီမှာမက်စ်ပတ်ကိုအကန့်အသတ်နဲ့စတင်ဝယ်ယူနိုင်ပြီဖြစ်ပါတယ်ဒါမဲ့ဩဂတ်လမှာတော့အမေရိကန်နဲ့ကမ္ဘာစည်းကွက်ကိုထိုးပေါက်မှာပါThank you.